မင်္ဂလာပါခုကနဝမာရန်တိပ်ပံပုံ 6.18 ရဲ့ telephone speaker မှာအမြဲတမ်းတန်လိုက်အသုံးပြုပုံကိုအနေအချင်းရှင်းပြပေးသွားမှာဖြစ်ပါတယ်ဒါမတိုင်ခင်တစ်ခုခုနားလည်ဖို့လိုတယ်ဘာဖြစ်မလဲဆက်ကြည့်အောင်ဒီမှာဆိုရင် coin လေးတစ်ခုရှိမယ်အဲ့ coin လေးကိုကျွန်တော်တို့ကခွေထားလိုက်တယ်ပေါ့နော်ခွေထားပြီးတော့အဲ့ coin ကိုကျွန်တော်ဘာဆက်မလဲဆိုတော့ battery နှုတ်ကလေးနဲ့ဆက်လိုက်တဲ့အချိန်မှာအဲ့ဒီ coin မှာဘာတွေဖြစ်လာမလဲဆိုတော့အဲ copper coin ပေါ့နော်အဲ့ဒီ coin မှာ magnetic flux လေးဖြစ်လာမယ် electromagnet လျှက်စစ်တန်လိုက်လို့ခေါ်တဲ့အရာတွေသူ့ဘေးပတ်ချလိုက်မှာဖြစ်ပေါ်လာမယ်ဆက်ပြီးကြည့်အောင်ဒီမှာအိမ်ရိုက်တန်ရှိမယ်အဲတန်ပြီးတဲ့ခါမှာ copper wire ဂျေးဝါယာပေါ့နော်ဂျေးဝါယာကသူ့ရဲ့အပေါ်မှာ insulation ကုတ်တဲ့လို့ခေါ်တဲ့အလွှာပါးလေးတစ်ခုအုပ်ထားတယ်ပြီးတဲ့ခါမှာဒီမှာတန်ချောင်းကိုပုံမှန်ပြရတဲ့အချိန်မှာပတ်လိုက်မယ်အဲဟုတ်ပြီအဲတန်ချောင်းကိုပတ်တယ်ပတ်ပြီးတော့တန်ချောင်းကိုဖြတ်လိုက်တယ်ပေါ့နော် sorry copper wire လေးကိုဖြတ်လိုက်မယ်ထိတ်ကိုခက်ကြွန်သားလေးနဲ့ချစ်ထုတ်မယ်အပေါ်ကကုတ်တက်လို့ထားတဲ့ insulation တွေကွာသွားအောင်လို့ပြီးရင်တော့အဲ့ဒါကိုကျွန်တော်တို့ကဘာဆက်မလဲဆိုတော့ battery လေးနဲ့ဆက်မယ်ပေါ့နော်ဒါကတော့ 1.5 volt battery လေးအဲ့ဒီ battery လေးနဲ့ကျွန်တော်တို့တိတ်ပတ်ပြီးတော့ဟို plus မှာတစ minus မှာတစအဖုံငုံမငုံမှာဆက်လိုက်မယ်အဲ့ဒါအကြာကြီးတော့ဆက်လို့မရအောင်အိမ်မှာဆန်းလို့ရှိရင်အကြာကြီးမဆန်းနဲ့အရန်ပူလာလိုက်လိမ့်မယ်အဲ overheat တွေဖြစ်လာပြီးတော့မီးလောင်နိုင်မှုဖြစ်စေတယ်အဲ့တော့ခဏလေးပဲဆက်တမ်းမယ်အမှဆိုရင်အခုဆိုရင်တန်လိုက်လျှက်စစ်တန်လိုက်ဖြစ်သွားပြီးတော့တန်ချောင်းမှာအဲတန်လိုက်ပုံစံဖြစ်သွားပြီးတော့တန်တွေကိုဆွဲငင်တာကိုတွေ့ရမယ်ဒါကတော့ကျွန်တော်အိမ်မှာရှိတဲ့တယ်လီဖုန်းအဆုတ်ကစပီကာလေးကိုထုတ်ပြမှာဖြစ်တယ်စပီကာထဲမှာဘာပါမလဲဆိုတော့ကြည့်အောင်အဲ့စပီကာလေးဒါစပီကာစပီကာအရှိမှာဒက်ဖရန်ပြားလေးရှိမယ်အဲ့ပြားကိုကျွန်တော်ခွဲထုတ်လိုက်မယ်ဖြတ်ထုတ်လိုက်မယ်နောက်မှာတော့မဂနက်ရှိမယ်မဂနက်ဆိုတော့တန်လိုက်ပေါ့နော်အဲဒက်ဖရန်လေးကိုခွဲထုတ်လိုက်တဲ့အချိန်မှာအထက်မှာ coin လေးရှိရဲ့ဗျ coin လေးရှိတယ် coin စာလေးမြင်ရလိမ့်မယ် coin မှာအစနှစအကျိုးစားနှစရှိတယ်အဲ့မှာအကျိုးစားနှစရှိမယ်အကျိုးစားနှစကိုကျွန်တော် coin ဟုတ်လားမဟုတ်လားကျွန်တော်ဖယ်ထုတ်ကြည့်မယ်တကူချင်းစီဝါယာစလေးပဲပေါ့ဗျာဒီကဝါယာစလေးကိုခွေပြီးထည့်ထားတာဗျာဝါယာစလေးကိုခွေပြီးထည့်ထားတာဒါကတော့မဂနက်ပေါ့မဂနက်အပေါ်မှာအပြားတစ်ပြားရှိမယ်ထိန်းဖို့တဲ့နော်အောက်မှာလည်းအပြားတစ်ပြားပေါ့နော်အဲကောင်ပိုးလို့ခေါ်မယ်နော်ပိုးလို့ခေါ်မယ်ဒါလေးပြင်မယ်ပြီးတော့တန်လိုက်ရှိမယ်ပေါ့နော်အဲအထဲမှာတော့ဒါတွေပဲပါမယ်ဗျာရှူရှင်းရှင်းလေးပဲအမဒိုင်ဖရမ်နဲ့ coin ရှိမယ်အဲဆိုရင်အဲဒါဆိုရှင်အကောင်လေးကိုခွာလိုက်တဲ့အချိန်မှာကျိုးစာလေးဝါယာစာလေးတွေ့ရမယ်နော်အကောင်လေးကတခုနဲ့တခုမထိဆက်ဘူးနော်ဂျားထဲမှာကုတ်တက်လှုပ်ထားတယ်အကောင်လေးကဟုတ်ပြီအခုဒီမှာကြည့်ကြည့်လိုက်အဲဒီမှာရှေ့မှာကရော့ကျုံလိုပုံစံမျိုးရှိမယ်အဲမှာ coin ခွေထားတာရှိမယ်အကောင်လေးကရှေ့တူးနောက်ဆုပ်လုပ်ပြီးအတန်ကိုထုတ်ပေးတာဗျအဲမှာ voice coin ဆိုတာ coin ရှိမယ်ထဲမှာတန်လိုက်ရှိမယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်ဖော်မာဆိုတဲ့တီရှူလေးလိုနေရာမျိုးမှာအဲ့ဒီ coin တွေအစထုတ်ပြီးပတ်တယ်အဲ့မှာ coin စားနှစားထွက်လာမယ် coin စားနှစားထွက်လာပြီးတော့ကျွန်တော်အဲ့ထဲကိုကျွန်တော်တို့လျှက်စစ်တာပေးလိုက်မယ်ဆိုလို့ရှိရင်ခုနဟိုအပေါ်မှာပြခဲ့သလိုပဲရှေ့မှာပြခဲ့သလိုပဲ electromagnet တွေဖြစ်လာမယ်ပေါ့နော်လျှက်စစ်တန်လိုက်တွေဖြစ်လာမယ်ဒီမှာအပေါင်းလုံးတစ်လဲစီဖြစ်လာပြီးတော့အဲ့မှာရှိတဲ့အဲတန်လိုက်နေပေါ့နော်အဲတွန်းရင်းဆွဲရင်းနေမှာတို့ကရှေ့တို့နောက်ဆုပ်တွေဖြစ်လာမယ်အဲ့မှာအပေါင်းလုံးတွေဖြစ်လာမယ်ဗိုးရိတ်အနေများပေါ့မူတည်ပြီးတော့လေသူ့ရဲ့ပမာဏပေါ့နော်လျှက်စစ်ပမာဏကြီးလာမယ်သေးလာမယ်ရှေ့တိုးမယ်နောက်ဆုံးမယ်အဲ့ဒါလိုပုံစံမျိုးတွေဖြစ်လာပြီးတော့အဲလေရုကိုပေါ့နော်လေရုကိုရိုက်ခတ်ခြင်းအဖြစ်ကျွန်တော်အဲ့ရနေပြီးတော့အတန်နေထွက်လာတာဖြစ်တယ်ဗျအဲဒီမှာပါမနက်မဂနက်ရှိမယ်ပြီးလို့ရှိရင်အပေါ်မှာအပြားလေးတစ်ပြားရှိမယ်ပေါ့ဗျာပြီးလို့ရှိရင်ခုနကကြီးကွိုင်ဝင်လို့ရအောင်လို့ဆိုပြီးတော့အထဲမှာအဲအဲ့လိုလေး line ပုံစံလေးလုပ်ထားပါတော့နော်အဲ့မှာ pop piece ဆိုတာမျိုးအဲ့ကောင်လေးကတန်ပြော့ဗျာတန်ပြော့နဲ့လုပ်ထားတာအဲ့ pop piece ကဘာကြောင့်လဲဆိုတော့သူကတန်လိုက်ဆိုတာကတော့တန်ဝဲကြိုက်တော့ခါကျတော့သူ concentrate ဖြစ်အောင်ဆိုပြီးအဲ့တန်ကြောင်းလေးထည့်ထားပြီးတာဗျအဲအဲ့မှာဆိုလို့ရှိရင်အထဲရကဟိုအမြဲတမ်းတန်လိုက်နဲ့ဒီမှာဘယ်လိုပြောရမလဲဆိုတော့လျှက်စစ်တန်လိုက်နဲ့အားပြူရင်တန်လန်းနဲ့မှာရှေ့တိုးလိုက်နောက်ဆုပ်လိုက်ရှေ့တိုးလိုက်နောက်ဆုပ်လိုက်ဖြစ်ပြီးလျှက်စစ် signal တွေထွက်လာတာရှေ့တိုးလိုက်နောက်ဆုပ်လိုက်လုံရင်းနဲ့မှာသူကရှေ့မှာရှိတဲ့ရှေ့မှာရှိတဲ့ diaphragm ကိုရိုက်ပုတ်ရင်းနဲ့မှာသူကအတန်တွေထွက်လာတာဖြစ်တယ်ဗျအဲ့မှာ tungsten lead ဆိုရင်ရှေ့မှာရှိတဲ့အဲ့မှာရှေ့တိုးနောက်ဆုပ်လုံရင်းတန်လန်းနဲ့မှာလောအတန်လေးထွက်လာမယ်ထွက်လာတဲ့အတန်လေးကမှလေးတို့ကိုရိုက်ခတ်ပြီးတော့ကျွန်တော်တို့နားနဲ့ကြားမှာပဲဖြစ်ပါတယ်နားမလဲတာရှိရင် comment မှာဝင်မေးဝါလို့ရပါတယ်ကျွန်တော်နားလဲတဲ့လောက်ကလေးပြန်ပြီးတော့ဖြေတော့ပြီမှာဖြစ်ပါတယ်